နိုဝင်ဘာလ3ရက်ကနေ9ရက်နေ့အထိတပတ်အတွင်းတနင်္သာရီသတင်းအစီအစဉ်ကိုတင်ဆက်ပါတော့မယ်ခင်ဗျာ။ဒီအစီအစဉ်ကို The Way Watch အဖွဲ့သားတွေကစူးစီးတင်ဆက်ထားတာပါ။၎င်းစင်းကောက်တဲ့အဖွဲမှာပါလို့တော်လန်ရေးတက်ကဖန်စီထားတဲ့တရချောင်းမြို့နယ်ကဝန်ထမ်း9ယောက်ကိုနိုဝင်ဘာလ1ရက်နေ့ကပြန်လွှတ်ပေးလိုက်ပါတယ်စစ်ကောင်စီရဲ့၎င်းစင်းကောက်ရာမှာပအဝင်ကူညီပေးခဲ့တဲ့ဆိုပြီးအောက်တိုဘာလ9ရက်နေ့ကဖန်စီခဲ့တာပါသူတို့ကိုတရချောင်းမြို့နယ်ထဲလှုပ်ရှားတဲ့ဒေါင်းညီနောင်စစ်ကြောင်းကဖန်စီခဲ့တာဖြစ်ပါတယ်အဲ့ဒီဝန်ထမ်းတွေဟာ၎င်းစင်းကောက်ဖို့တင်နန်းတက်ထားပြီးမြေပြင်မှာကောက်တဲ့အထက်မပါသေးတာနဲ့၎င်းစင်းကောက်ပြီးတဲ့အချိန်ပြန်လွှတ်ပေးဖို့ရည်ရွယ်ချက်ရှိတာကြောင့်ပြန်လွှတ်ပေးလိုက်တာလို့ဆိုပါတယ်ဒါပေမဲ့ရန်တော်မူလာတန်းចောင်းအောင်နဲ့ပကြီးရှောင်းရွာကအရန်မိသက်တအူးကိုတော့ပြန်မလွှတ်သေးပါဘူးသူတို့နှစ်ယောက်မှာအခြားကိစ္စတွေရှိသေးလို့ဆက်လက်ဖမ်းဆီးထားတာလို့ဆိုပါတယ်လောင်းလုံးမြို့နယ်မှာလည်း၎င်းစင်းကောက်တဲ့အဖွဲ့မှာပါတဲ့ဝန်ထမ်း9ဦးကိုလောင်းလုံးမြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့နဲ့အုပ်ချုပ်ရေးအဖွဲ့ကဖမ်းဆီးထိန်းသိမ်းထားပါတယ်သူတို့ရဲ့နောက်ဆက်တွဲအခြေအနေကိုတော့ဆက်သွယ်မေးမြန်းနေဆဲဖြစ်ပါတယ်လောင်းလုံးမြို့နယ်အောက်ဘက်ကျေးရွာတွေဖြစ်တဲ့ညောပြင်အောက်ကျောက်ဝတ်နဲ့ကျောက်ဝတ်ပြင်ရွာတွေကိုစစ်ကောင်စီတပ်ကစစ်ကြောင်းပြန်ထိုးနေပါတယ်။ကျောင်းဒီမော်ရွာရှိစစ်ကောင်စီတပ်စခန်းကတပ်သားတအူနိုဝင်ဘာလ3ရက်နေ့ကလက်နက်နှစ်လက်ယူပြီးထွက်ပြေးသွားတယ်လို့သတင်းထွက်ပြီးနောက်တရညမှာစစ်ကောင်စီတပ်စစ်ကြောင်းကကျောက်ဒီမော်ကျေးရွာကိုရေလမ်းကနေရောက်လာတယ်လို့ဆိုပါတယ်။အင်အား60လောက်ပါတဲ့စစ်ကောင်စီတပ်စစ်ကြောင်းဟာကြောင်းနီမော်ရွာကနေအောက်ကျောက်ဝညောပြင်ရွာတွေကိုစစ်ကြောင်းခွဲထွက်သွားပြီးဖုန်ကြီးကျောင်းတွေမှာတပ်ဆွဲထားကြပါတယ်စစ်ကောင်စီတပ်စစ်ကြောင်းရောက်လာတဲ့နေ့ကဘာလှုပ်ရှားမှုမှမတွေ့ရပေမဲ့နိုဝင်ဘာလ6ရက်နေ့နေ့လယ်ပိုင်းမှာတော့အောက်ကျောက်ဝရွာကနေအိမ်တွေကိုရိုက်ဖျက်ပြီးမှုေနှောက်ရှာဖွေနေတယ်လို့ဒေသခံတွေကပြောပါတယ်အဲ့ဒီစစ်ကြောင်းမှာ drone အဖွဲ့တစ်ခုလဲပါလာပြီးကျောက်ဝပြင်ရွာဖျားထောင်မှာနေရာယူထားတယ်လို့ဆိုပါတယ်အခုစစ်ကြောင်းထိုးလာတာကလက်နဲ့ယူပြီးထွက်ပြေးသွားတဲ့စစ်ကောင်စီတပ်သားကိစ္စနဲ့ဆက်ဆက်မှုရှိနိုင်တယ်လို့ဒေသခံတွေကယူဆနေကြပါတယ်။ဒီလိုစစ်ကြောင်းထိုးလာတဲ့အတွက်ညောပြင်အောက်ကျောက်ဝကျောက်ဝပြင်စတဲ့ကျေးရွာတွေကဒေသခံတွေရွာလုံးကျွတ်ထွက်ပြေးနေကြရပါတယ်။လောင်းလုံးမြို့နယ်တောင်ပိုင်းဖြစ်တဲ့မောင်းမကန်ဘက်မှာလည်းအင်အား100လောက်ရှိတဲ့စစ်ကောင်စီတပ်စစ်ကြောင်းတစ်ကြောင်းမောင်းမကန်ရဲစခန်းကိုရောက်နေတယ်လို့ဆိုပါတယ်။နိုဝင်ဘာလ9ရက်နေ့ကမောင်းမကန်ရဲစခန်းသားမှာပောက်ကွဲမှုဖြစ်ပွားပြီးနောက်တရက်မှာစစ်ကောင်စီတပ်စစ်ကြောင်းရောက်ရှိလာတာပါ။တဝဲမြို့ထမ်းပင်တန်းလမ်းမှာနိုဝင်ဘာလ9ရက်နေ့ညနေ 9:00 လောက်ကဓားထောက်လူရဲမှုဖြစ်ပွားခဲ့ပြီးလူရဲသူကိုစစ်ကောင်စီတပ်ကဖမ်းဆီးသွားတယ်လို့မြို့ခံတချို့ကပြောပါရယ်။မြို့ခံတွေကထမ်းပင်တန်းလမ်းလို့ခေါ်တဲ့ကျမ်းမာရေးလမ်းပေါ်မှာစက်ဘီးနဲ့တွာလာနေတဲ့အမျိုးသမီးတဦးအပါအဝင်လူ၄ဦးဓားထောက်လူရဲခံလိုက်ရတာပါလူတဲ့သူကထော်လာကြီးနဲ့ဖြစ်ပြီးဓားနဲ့ချင်းချောက်ကရှိတာအကုန်ယူပြီးထော်လာကြီးကိုအချိန်ကုန်မောင်းပြေးသွားတယ်လို့ဆိုပါတယ်ဓားထောက်လူရဲနေတာကိုထမ်းမင်းနန်းလမ်းမှာထမ်းရည်တောက်နေသူတွေကလည်းတွေ့ခဲ့ကြပြီးလူရဲသူနောက်ကိုစိုက်ကယ်တွေနဲ့လိုက်လံဖမ်းဆီးခဲ့တယ်လို့မြို့ခံတချို့ကပြောပါတယ်လူရဲသူကထော်လာကြီးနဲ့မောင်းပြေးသွားတဲ့အချိန်မိသလုံးလန်းစုံနာအရောက်မှာတော့စစ်ကောင်စီတပ်ကင်းလှည့်တဲ့ကားနဲ့တိုးပြီးအဖမ်းခံလိုက်ရတယ်လို့ဆိုပါတယ်။လူရဲသူဟာအသက်ကြီးပိုင်းအမျိုးသားတဦးဖြစ်ပြီးကြောက်ရက်ရက်ွက်မှာနေထိုင်သူဖြစ်ကာစစ်ကောင်စီတပ်ကအဲ့ဒီအမျိုးသားကိုရိုက်နှက်ဖမ်းဆီးသွားတယ်လို့မြို့ခံတွေကပြောပါတယ်။လူရဲခံရသူတွေရဲ့စက်ဘင်းပိုက်ဆံအိတ်ဆံအိတ်တွေကိုပြန်ပေးလိုက်တယ်လို့ဆိုပါတယ်။လူရဲမှုဖြစ်တဲ့နေရာဟာညနေ 6:00 နောက်ပိုင်းလူပြတ်သွားလိမ့်ရှိတယ်လို့မြို့ခံတွေကပြောပါတယ်တဝဲမြို့နယ်ရောင်းမော်ရွာကပြူစောတိခေါင်းဆောင်ရဲ့နေအိမ်အပါအဝင်ပြူစောတိနေအိမ်9လုံးကိုပြည်သူ့ကာကွယ်ရေးပူးပေါင်းတပ်ကမီးရှို့ခဲ့ပါတယ်နိုဝင်ဘာလ3ရက်နေ့ကရောင်းမော်ရွာရှိပြူစောတိအိမ်တွေကိုဝင်ရောက်စီးနှင်းရှာဖွေတာရောင်းမော်ရွာနားကရွှေကူတံတားစစ်စေးဂိတ်ကိုပစ်ခတ်တိုက်ခိုက်တာကနိုင်တာရွာကလောင်းကစားဝိုင်းကိုဝင်ဖမ်းတာတွေကိုတပြိုင်တည်းလှုပ်ဆောင်ခဲ့တာလို့ဆိုပါတယ်ပူပေါင်းတပ်တွေရွာထဲဝင်လာချင်းပြူစောတိတွေကတနက်ပစ်ခတ်ကထွက်ပြေးသွားတာလို့ပြောပါတယ်ပြူစောတိနေအိမ်3လုံးမှာလက်လုံတနက်အပါအဝင်တနက်9လက်ရရှိခဲ့တယ်လို့ဆိုပါတယ်တဝဲမျိုးနားမှာရှိတဲ့ကနိုင်တာရွာကလောင်းကစားဝိုင်းကိုလည်းပြည်သူ့ကာကွယ်ရေးတပ်တွေကဝင်ရောက်ဖမ်းဆီးခဲ့ပါတယ်
Eddie Longazar Wango, the way Kayan Amate, Diane, Bubong Tapuga, way out, Pansy B, Saikane, Wiji, the Chugu, Tainsi Tuarelu, Dizakan, the Chune, Amate, Diane Siga, Diabare, Longazar Wango, Wimpan Chima, Pusorti, Tapuwe, the Chugule, Pammy B, Turone, to Shuite, Lewe, Yerana, Pisiri, Wija, Tainse Chine, Saikerigo, BDF Ga, Tainsi Tuarelu, Suare. Kazawaima Pamide Yatlad we Guro Pianlo Pigabi Pu Sorti to Une Muyesiwa Pyapu Yang Chadu Na Ugoro Sabi Pansi Tintin Tarelu Dayen Tit Dangwin Situ Yebo Gapting up Yobare. Pansi Tintin Tadu Tong Ugo Danin Tai Dan Satanago Timpia B Ubri Ya Yeu Song Yet Dwamelu Matit Dayen Siga Diabare. Balomu ne zia se jiwa osuma, let alone name ye sumutare, second si taka, yaji, ocho ye apwe puepi, ocho ye yandia, pianle at the twimbu, lo sound nidelu, dida can we got piovare, second si ye yandia, pianle, lepa nambu dwe, lu uye, signale, kau yu nidelu, suvare, made the way pitonsu lamboga, zia se jiwa osuha, a yenga, balomu ne pitu gakwe apwe riga, a chain at doja, tencho tare, name ye the kule piabare. Dabi me, Audubala, Salia Niga, Sabi, Sekonsi Tata, in A Yachi, Tombi, Tuzit, Senare, Dwe, Eddie Nemi Rigani, Nausu, Bila Yarelu, Suvare, Zia Say Jiwa, Osuha, Bidonsu Lama Boma Shibi, Zia Say, Jaukampe, Dabu, Mema Mu, Sare, Yari, Bawemare, Leshima, Taibu Rijau, Sebi, Shoni, Durego, Sekonsi Taka, Jiwa, Ochoi, Pueka, Nitase, Yarema, Pianle, Nitanjau, PR, Pinirava, Yare Pianare, Sishang Rigule, Sekong Sitaka, Amisin, Kaukana, Dabu, Matan Yura, Lane, Inwigu, Lapia, Zidari, Lo Song Nidelu, Subare, Sekong Sitaha, Zia Sit Jiwa, Pony Jama, Taswebi, Sishang Piduri, Amyan Song Pianle, Wenyo Nitanjabu, PRP Nibi, Yepai, Dream Piamalayan, Aye Yumelu, Chinchok Tabare. Balomu ne choka, you are Pilebima, Nimu Tuare, Saligo, Lawe Jo Jabide now, Nuemala, Choyaniga, Pianle, Tushi Kebare, Choka, Yuagani, Lizen Aminilau, Tuayare, Bambian, Jonama, Milk Tuare, Saligo, Piantui, Geraba, Limu Gede, Niama, Yiwe, Shinidajau, Yi Sine, Tu, Bambian, Jumbeku, Miozuara, Pianai Nelu, Dida Kanriga, Piovare. Nuimala, Conea Maro, Mionide, Sali Tegani, Saike, Sebe, Kiyi Teruye, a wet toad winne, we toad wigu, say you Yashi Gerelu, Suare, Pianle, Twishi Gere, Wichi, Pamanago, Sien, Puzu Nibi, Piesi, Panshin, Wigu, Sele, Shapu Nirelu, Piovare, Sali Shide, Niagu, Amada, Lutapi, let alone, Messay you Nindi Wulu, Suare, Chauka, Yuagani, Mimugu, Tuare, Eri Seliha, Audubala, Neseye, Nyaga, Bilebima, Nimu, Dwara, Pibi, Yu along, second along, say you Yashi Tabare. Libo Bazware, Ki, Deri, Tega, Conesa, Nga Ugo, Attachinle, Gese, Tanai B, Gu Ulau, Biauso, Nise, Pibare, Eri Selima, the Tincho, Jumpe, Ye, B, Niku, Bianduame, Chauka, Yuaga, Jumta, Rene, Balo di Daga, Sibi, Shangri, like Ba Lagejara, Pibare. The Nintai Munesi, Jiwa Rigu, Second Si Taka, Taili Yen, Najin Tanai, Bonche, Taikai Kelu, Dita Kan U, Tanya Yatwavare, Nuimala, Liani Manet, Satanai Gani, Satanai Que, Ti, Chayendwe, Pampi, Yuane, Go in, Yuago, Taipwe, Chetam Shibe, Layo, Bonche, Taikai Kerava, Second Si Liraga, Go in, Yuago, Bon Lilong, Je Cha Ketalu, Pampi, Yuago, Bong Niangase, Bong Nalong, Je Cha, Taikai Kerelu, Suvare. Dilo Bonje, Taikai Kere, Due, Aste Tonse, Yue, Go in, Yuatat Uye, Cherauma, Danya Yatuatalu, Sejote, Yue, Mingli Ule, Chimama, Danya Yagevare, Second Sia, Lijong Pianta Mugu, Saujide, EAR, Derigran Chane Maro, Manet Satanai, Wunchingani, Satanai Queti, May Leaders Kanga, KAW, Jetai Lien, Pianta Mu, Nachin Shigerelu, Suvare. တနင်္သာရီမြို့နယ်ကစစ်ဘေးရှောင်တွေနဲ့ဒေသခံတွေဝမ်းပြဝမ်းလျှောအဖြစ်များနေကြပါတယ်တကူတိန်တော်ဘဝညောင်မင်းဝင်းမော်တုံးစားတွေကြေးရွာတွေကဒေသခံတွေဟာအောက်တိုဘာလနောက်ဆုံးအပတ်လောက်ကစပြီးစတင်ဖြစ်ပွားနေတာလို့ဆိုပါတယ်ရေနဲ့အစားအသောက်တွေမတက်ရှင်းတာရာသီဥတုအကူးပြောင်းကာလတွေဖြစ်တာကြောင့်ဝမ်းပြဝမ်းလျှောအဖြစ်များရတာလို့စေကူတာပြနေသူတွေကခံမှန်းကြပါတယ် Diluachini Jout and Yenta Imunega, Session Sakanwine, Jiwa Rimaba, Sewa Lu Aje, Miapia Nirelu, Suare,
ကောင်းစီတက်ဟာစေဝါတေဆောင်ခွေကတ္တထားတာဈေးကြီးမြတ်တာတွေကြောင့်လဲဝေယူဖို့အခက်အခဲဖြစ်နေကြပါတယ်။ဝမ်ပြဝမ်လျှော့နေတူရာတီတုတ်ခွေယောဂါလဲဖြစ်ပွားနေတယ်လို့ဆိုပါတယ်။ခမောက်ကြီးမျိုးအမှတ်လေးရက်ွက်ရဲ့အုတ်ချုပ်ရည်မှုဖြစ်တဲ့အသက် 50ဝန်းကျင်အရွယ်ဒေါ်ဝင်းထေဟာနိုဝင်ဘာလ၄ရက်နေ့ညနေပိုင်းကနေအိမ်မှာပဲပြစ်တက်ခံရရပါတယ်။ဒေါ်ထေဝင်းဟာစစ်ကောင်စီရဲ့စစ်မှုထမ်းကိစ္စနဲ့တကောင်စီရဲ့ကိစ္စတွေမှာပါဝင်ဆောင်ရွက်တာငွေကြေးကောက်ခံတာတော်လန့်ရေးအဖွဲ့တွေကိုစုံစမ်းထောက်လန်းတာစတဲ့အကြောင်းတွေကြောင့်ပြစ်ခတ်ရှင်းလင်းခဲ့ရတယ်လို့ကော့တောင်းမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကဒီကနေ့ထုတ
ပြီးတော့ဒီပေးခဲ့တာတွေရှိခဲ့တယ်လို့ကော့တောင်းမြို့နယ်ပြည်သူကာကွယ်ရေးအဖွဲ့ပြန်ကြားရေးတာဝန်ရှိသူကပြောပါတယ်။ဒါပေမဲ့တတိပေးတော့မှာပဲစစ်ကောင်စီနဲ့ဆက်သွယ်မလုပ်တော့ဘူးလို့ပြောပြီးနောက်ပိုင်းမှာဆက်လုပ်နေလို့အခုလိုအရေးယူလိုက်ရတာလို့ဆိုပါတယ်။ အခုလိုနားဆင်ပေးခဲ့တဲ့အတွက်ကျေးဇူးအထူးတင်ရှိပါတယ်ခင်ဗျာ။သောတာရှင်များကျမ်းမာချမ်းသာပြီးကပ်ပြီးအပေါင်းမှဝေးနိုင်ကြပါစေလို့ဒဝဲဝက်ဝိုင်းတော်သားများကဆုမွန်ကောင်းတောင်းလိုက်ပါတယ်ခင်ဗျာ။